ဆီဘာရရကူကတော့ပြောမယ်ဆိုရင်တော့ကိုယ်လည်းစနစ်တာလုံးလုံးခဲ့တယ်ဆိုတော့ဖုန်းနဲ့အလုပ်လုပ်လို့ရတယ်ပေါ့နော်ကိုကတော့ဖုန်းဆက်ပြီးတော့ဒီဘယ်လိုပြောမလဲကစတမာဘက်ကိုပဲဖြည်းဖြည်းကိုယ့်ရဲ့ဒီဟိုကုမ္ပဏီဘက်ကိုပဲဖြည်းဖြည်းဖုန်းနဲ့ပြောရင်အလုပ်ဖြစ်တယ်ပေါ့နော်အဲ့တော့ရုပ်ရှင်ရရင်လည်းလုပ်တွဲလုပ်လို့ရတော့ပြီပေါ့အဲရှိတယ်ဆိုတာ ชีบาดีนาบีบีเจนโนอ่ะขอเลยโหโหบาบอกูอพ่อฤดีบ่เนาะเอ้ยยุชินโนก็มาชินโกอพ่อฤดีเปลี่ยนย้ายบาลาဆိုတော့ဒါမျိုးဟိုဘာပေါ့ဘယ်ကားရေလို့တော့ကြည်ကြတော့မရှိဘူးเปลี่ยนย้ายบาลาနင်းเปลี่ยนย้ายလို့ရှင်ငါတို့ဒီမှာဘာဖြစ်မဲ့တကယ်ချင်းလို့ရေရှိတယ်ဆရာတွေရှိတယ်ဆိုတော့ကျွန်တော်အဲ့လိုမျိုးပြောကြကျွန်တော်အချိန်ဟိုအားနာတယ်ပေါ့เนาะကိုကဒီဘက်မှာဟိုစီးပွားရေးလုပ်နေတယ်ဆိုတော
ဖြစ်သွားတယ်ပြီးပြီးရောရိုက်လိုက်ရတာမျိုးနောက်ဟိုဘက်ဒီဘက်ဟိုအချိန်ဟိုဘက်လူရတော့မယ်ဆိုလို့ရှိရင်ကိုကစီးပွားရေးဘက်ကျတော့ဆုံးရှုံးနေတာမရှိနိုင်လဲဆိုတော့ကျတော့ဒီဘက်ကိုလေဟင်းသွားမှာမျိုးအကိုကြောင့်အဲ့လိုမျိုးခက်ခဲဖြစ်သွားမှာဆိုးတယ်အဲ့လိုမျိုးစိတ်နဲ့ကိုကအဲကျွန်တော်အရင်ပြောပါမယ်အဲ့လိုမျိုးပဲပြောခဲ့တာဆိုတော့မမေရတော့ဒီဗမှုတရားဆိုးပဲမနေ့ကရိုက်တဲ့အဲရေတက်ကားပေါ့ရေတက်ကားမှာသူခေါ်တယ်ခေါ်တော့သူကလည်းတက်တဲ့တန်တော်လေးကိုပြောတယ်ပြောတယ်ဒါပေမဲ့ဘယ်လိုပြောလဲဆိုတော့ဒီငပလီမှာနှစ်လနေရမယ်ပေါ့နော်ကမ်သွင်းပြီးတော့လောက်ဟိုရိုက်ကြမယ်ဆိုတော့အဲ့နှစ်လတော့မဖြစ်နိုင်တော့ဘူးလို့ဆိုတော့အဲ့ရန်ကုန်မှာဆိုလို့ရှင်တော့မဆိုးဘူးလို့ဒါမှမဟုတ်လို့ရှင်လဲမန္တလေးလိုနေရမယ်ဆိုလို့ရှင်လဲမဆိုးဘူးလို့ငပလီကျတော့နှစ်လလဲနှစ်လဆိုတဲ့အချိန်ယူကျင်တယ်ဆိုတော့ကြတော့လေဆိုတော့အဲ့ဒါနဲ့ကျွန်တော်စဉ်းစားပြီးပြန်ပြောပါမယ်ဆိုပြီးတော့နောက်ဟိုမရိုက်ဖြစ်လိုက်ဘူးပေါ့နော်ဆိုဒီကားကြတော့သူကစပြီးတော့ပြောတယ်ဟိုကညီလေးတဲ့နေပြည်တော်နဲ့ရန်ကုန်နဲ့ပဲတဲ့နောက်ပြီးတော့ဒီတပိုင်းစီပဲတဲ့အကြာကြီးမဟုတ်ဘူးအဲ့လိုမျိုးဆိုကြဟုတ်ရိုက်ပါမယ်လို့အဲသူဟိုနေရာတော်မှအဲအဲ့တော့ဘာလို့ရမလဲပေါ့အလင်းပိုက်လို့အလင်းပိုက်လို့ဆိုโอเคလို့ရိုက်မယ်လို့ဆိုပရမတော်တော့ဇလန်နည်းနည်းလေးဟိုဒီဟိုဟာလောက်ပေါ့အဲဒီအခုဟိုကနည်းနည်းလေးလွဲတယ်နည်းလေးကွဲလဲမှုရှိတယ်အခုကတော့ပူကောင်းပါတယ်ဟုတ်ချိန်သွားလဲပူကောင်းပါတယ်တားလေးတရားပါအားလေးရခု၈နှစ်အခုချိန်ဒီပေါ့နော်တကယ်တမ်းကျွန်တော်ဟို Facebook account မှာလည်းကျွန်တော်ရေးထားပါတယ်ပြန်ပြီးတော့ကျွန်တော်ရုပ်ရှင်ပြင်ရိုက်မယ်အခုလိုမျိုးပေါ့နော်အဲ့တော့ကျွန်တော်စပြီးတော့ဒါတနေ့စစကားပြောတဲ့အချိန်ရစပြီးတော့ကျွန်တော်ဒီဟာလေးတွေကျွန်တော်ရေးပြတယ်ဒီ post လေးတင်လိုက်တော့အဲ့လိုမျိုးစောင့်မျှော်နေတယ်လို့ရေးတဲ့လူတော်တော်များတယ်အဲ့တော့ကျွန်တော်ဝမ်းသာတယ်လို့ရေးတဲ့လူရှိတယ်အားပေးတယ်လို့ရေးတဲ့လူရှိတယ်ဒါဟိုဒီလိုမျိုးစောင့်မျှော်ကြရတာကြာပြီဆိုပြီးတော့ပြောတဲ့လူကတော့ပုံများတယ်ဆိုတော့ဝန်နဲ့ဝန်တာဖြစ်တယ်ပေါ့နော်ဆိုတော့ဝန်နဲ့ဝန်တာဖြစ်တော့ကိုကတကယ်တမ်းပြောရရင်ကျွန်တော်တို့ကလည်းဒီကျွန်တော်တို့အရင်တော့ကတော့ဗီဒီယိုခစ်ပေါ့ကျွန်တော်တို့ခစ်တော့ဗီဒီယိုခစ်ဆိုရင်ကျွန်တော်တို့ကဒါဟိုစီးပွားရေးစကားနဲ့ပြောရင်တော့ကျွန်တော်ထုတ်ကုန်များများထုတ်နိုင်မှကျွန်တော်တို့ကဒီပြည်သက်ရဲ့ demand ပေါ်မှာမူတည်ပြီးတော့သူတို့ဘယ်လောက်တောင်းလဲတောင်းတဲ့ပုံမှာကျွန်တော်တို့ကဒီအရေးအတွက်ပေါ့နော်ဆိုတော့ရည်ချင်းလည်းရှိရမယ်ရည်တွက်လည်းရှိရမယ်ဆိုတော့ကျွန်တော်တို့ရည်တွက်ပါနေတယ်ဆိုတော့ဒီဘက်ခေတ်ကျတော့အဲ့ဒါတခုကောင်းလာတယ်ရည်ချင်းရှိတဲ့တကားရိုက်ထားပြီးရင်ဟိုပါပေါ့မှာတစ်နှစ်လည်းဖြစ်မယ်သို့မဟုတ်တသက်စာလည်းဖြစ်မယ်ဒီဟာကတင်ကြံနေခဲ့နိုင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကတော့ဗီဒီယိုကအသက်ကတစ်ပတ်ပဲရှိတာ哦ဆိုတော့တစ်ပတ်ဆိုတော့ကျွန်တော်ဒီဗီဒီယိုဈေးကွက်နဲ့မင်းသားဖြစ်အောင်ဟိုလှုပ်ခဲရတာက10နှစ်နီးပါးလောက်ကြာတယ်အဲဆယ်နှစ်ပါလောက်ကြာပြီးတော့ဈေးကွက်တစ်ခုဖြစ်လာတဲ့အချိန်မှာမင်းသားတန်းဖြစ်လာတဲ့အချိန်မှာဆိုတော့ပြောသလိုကိုကဒီအရေးအတွက်ကိုမှီအောင်ထုတ်ပေးနိုင်ရတယ်ပေါ့နော်။အဲကျွန်တော်တို့တကယ်တမ်းဟောလောက်တယ်ဆိုလို့ရှင်တော့ကျွန်တော်တို့အချိန်တော့အဲ့လိုပုံစံမျိုးသွားတယ်ပေါ့။ဆိုတော့ခုနောက်ပိုင်းကျတော့ဆိုတော့ပြောလို့အရေးသွေး quality ပေါ်မှာအဲပြည်သက်ရဲ့လက်ခံမှုဒီဟိုပေါ့ဟိုဆွဲမြဲမှုဒီပို့ပြီးတော့ပို့ကြတယ်ပေါ့နော်ပို့ပြီးတော့လက်ခံတဲ့အချိန်ပို့ကြတယ်ဆိုတော့တော့ခစ်ကလည်းပြောင်းသွားတယ်နောက်ဟိုကိုကလှုပ်တော့ short term live မှာကိုလှုပ်ခဲ့ပေမဲ့အခုချိန်ထိဟိုလိုလိုလားလားဟိုမျောလင်းနေတော့မယ်အပိနေတော့မယ်ဆိုတော့အရန်ဝမ်းသာပါတယ်ကျေးဇူးလည်းရန်တင်ပါတယ်လို့ပြောချင်ပါတယ်